Sanda Biwa Zi Jong Gomu Mingala Chipa Zi Lunga Paya Miasong Yerana Daya Miasong Yerana Danga Miasong Yerana Yerana Miatoma Dua Chiodi Mianu Lesu Muji Shiko Puso Pumyo Manio Grocha Dota Gisa Garwa Panama Gudu Sirna Shavya Ducha Jani Kama Savi De Shijin Jamma Jin Kong Abla Piwa Chi Nyamjinya Chijin Sashi Do Gonyu Chanda Mingla Bongnu Ni Piso Nya Pini Nibyan Yau Chandra Gonyu Jani Aho Jinjan Joko Atom Nanya Gondi Pimi Dukha Khatin Chonye Yama Jani Vandu Nimyan So Sa Kozi Ko Ngap Yama Piyunwe Nanya Vasi Aham bandi, tidarani nadaha, insa dinam, kamanya sami, anugahan gadwa, dilandita, mi bandi, tudiyambi, aham bandi, Tidrani Nadaha Insa Dilam Kamaya Sami Anugahan Gadwa Dilandita Vibandi Tadiyambi Ahambandi Tidrani Nadaha Insa Dilam Kamaya Sami Anugahan Gadwa Dilandita Vibandi Yamahavada Vidavadita Namo Dada Bhagavato Arahato Dhamma Dhambu Tata Sami, Damandaranangi Sami, Dangandaranangi Sami, Dudiyambi, Bodandaranangi Sami, Dudiyambi, Damandaranangi Sami, Dudiyambi, Dangandaranangi Sami, Tadiyambi Bodhandaranangi Sami, Tadiyambi Damandaranangi Sami, Tadiyambi Dangandaranangi Sami, Tadiyambi Bodhandaranangi Sami, Tadiyambi Damandaranangi Sami, Tadiyambi Damandaranangi Sami, Tarena Gamanam Baribonam Anadi Bada Viramani Dekhavarandamadi Yami Anadi Bada Viramani Dekhavarandamadi Yami Adena Dana Viramani Dekhavarandamadi Yami Adena Dana Viramani Dekhavarandamadi Yami Kami Dume Sahasara Viramani Dekhavarandamadi Yami Udawada Viramani Dekhavarandamadi Yami Udawada Viramani Dekhavarandamadi Yami Turamiraya Misabhamada Thana Viramani Dekhavarandamadi Yami Turamiraya Misabhamada Thana Viramani Dekhavarandamadi Yami Tidrani Nataha Insa Dilan Daman Darugan Gadwa Abhamadi Natambadita Amadayu
ပါဒနာတော်နှစ်2586ခုနှစ်ပြန်သူလာဆန်းနှစ်ရက်2016ခုနှစ်ဒီဇင်ဘာလ3ရက်ရဟုနိုင်နေသားကြီးမယံကုန်မြို့နယ်ပါဒနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနပါဒနာတော်ထွန်းကပြန်ပွားရေးဦးစီးဌာနသမုဒ္ဒိရိဗိမ္မာန်တော်အတွင်ဆင်းရဲခြင်းပြုလို့အပ်သည့် သာသနာ့ပူဇာမြတ်မင်္ဂလာတရားတော်အလှူအထူးတရားပွဲ၌ရန်ကုန်မြို့ရေမူကြီးဝင်းမြိုင်ကြီးဒေါ်လမြင့်မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်မိလိန်နာမင်းနှင့်ရှင်နာဂသေနာတို့၏ဘုရားဝါဒရေးရာအခြေတင်ပြောဆိုခြင်းများအပိုင်း27တရားဒေသနာတော် ဒီနေ့ညတော်သည်ခန္ဓာကိုရွှေဖုံးတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုန်မှုအာယုပြုကအတိကျဖွဲ့စွာအသောဝန္ဒနာပနာမအာဒီသကထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပကောတိဟိပိယပမေယံကာလံကရုဏောတိတုကရာနိ ခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပွားလူလာတောင်းတကုံပေါင်းခါသဖြင့်နာထမြညာတို့ကျင့်ရှင်တော်မြတ်ဖျားသည် ကဗ္ဗကောတိဟိပိဂရေကဗ္ဗအေတွေ့တင်ချာတို့ဖြင့်တော်လဲအဘယ်မယံရေတွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်မသောကာလလေးအတင်ချေသိနေကဗ္ဗရှိကြသောကာလပတ်လုံးလောကဟိတယသတ္တလောကဤအကျိုးစီးပွားအလို့ငါအတိတုကရဏိဥ္စာအသက်ချေလဲအင်္ဂါ မိတ္တာကြီးမှာသမိတာနှင့်တထာဇနီဆွေညီဟုကျက်တိထဝေငါသွဲအစုအလုံးခဲရင်တော်မူရကိုကရောတော်ဖျားဖြစ်ရန်ဤတန်ကျိုးကုတ်အားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချင်းမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မင်းတို့ကတောဘဝတဏ္ဍံချိန်ဖတ်များစွာရောက်တော်မူခဲ့ရရှာလိမ့်၏။ မဟာကရုဏိကတ္တသတ္တဝါများယင်ဝေတံကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာသတ္တဝါဤချမ်းသာစီးပွားလူလာတောင်းတကုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖျားအားဓမ္မယုတိပြောင်းပြောင်းမံကိုလျော်၍ ကရောယောကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်း။မိလိန်နာမင်းနှင့်ရှင်နာဂသေနာတို့၏ဘုရားဝရရေးရာအခြေတင်ပြောဆိုခြင်းများအပိုင်း22 ဘာသာတရားနဲ့ပတ်သက်ပြီးခေတ်ဆက်ဆက်မှာဆွေးနွေးမေးမြန်းမှုတွေဆိုတော့ရှိတာပဲဖြစ်တယ်ဟုတ်မှတ်တမ်းတင်ထားတာနဲ့မတင်တာဒါပဲကွာခြားတယ်လောကရေးရာပဲဖြစ်စေဘာသာတရားနဲ့ပတ်သက်ပြီးဖြစ်စေမေးမြန်းထားတဲ့မိဂွန်းတွေနဲ့အဖြေတွေဟာခေတ်ဆက်ဆက်မှာပေါ်ထွက်ခဲ့တယ် ယမနိုင်ငံမှာအခုလိုမေးနဲ့အဖြေနဲ့မှတ်တမ်းတင်ထားတဲ့ကျမ်းစာအုပ်တွေရှိခဲ့ဘူးလို့ဗိဓမာဆိုင်ရာမေးခွန်းတွေနဲ့ပတ်သက်ပြီးအင်းဝခင်မှာမေးခဲ့တာမြန်ခဲ့တာတွေမှတ်တမ်းတင်ထားတာတွေရှိတယ်။ပါဠိဘာသာနဲ့မှတ်တမ်းတင်ထားတာမဟုတ်လို့ယမဘာသာနဲ့မှတ်တမ်းတင်ထားတဲ့အမေးအဖြေတွေဆိုရှိခဲ့
ဗရပူရမျိုးကိုစတင်တည်ထောင်တဲ့မြမယာဇဝင်နေထဲမှာဘိုးတော်ဖရာလို့မှတ်သားပြီးတော့ရေးထားတဲ့ပထမင်းလက်ထက်မှာဆိုလို့ရှိရင်သာသနာပိုင်ဆရာတော်ကြီးညာနာဘိဝန္တာလို့ခေါ်တယ်မောင်းတော်ဆရာတော်ကြီးကိုမိခွန်းနေမေးလျှောက်တာအဲ့ဒီကျမ်းကြီးဆိုလည်းပဲမြန်မာနိုင်ငံမှာဖတ်ဖူးတဲ့လူတွေတော့ရှိကြပါလိမ့်မယ်။သို့သောမြန်မာနိုင်ငံမှာစာဖတ်အားနေကြတာတော့သိချာအမေးတော်ဖြေဆိုကျမ်းရှိတယ်။အမေးတော်ဖြေဘုရင်ကမေးလို့ဆရာတော်ကြီးကဖြေတယ်အဖြေလေးပေါ့။ထိုခေတ်ကနန်းသုံးစကားအရာဘုရင်ကမေးတာကိုအမေးတော်လို့ဒီလိုသုံးလေးရှိကြအမေးတော်ဖြေဆိုတဲ့ကျမ်းဟာတင်းတင်းရှားရှားရှိတခြားလည်းပဲတတပရိကပု္ပ္ပာဆိုတာအမေးဖြေခဲရခဲစစ်တည်းမေးမြန်းဖြေဆိုထားတဲ့စာအုပ်တွေလည်းရှိတယ်ပေါ့မေးတယ်ဆိုတဲ့ပုဂ္ဂိုလ်ဟာစာအတော်ဖတ်ပြီးတော့မိမိရင်ထဲမှာမရှင်းလင်းတဲ့ချက်တွေနဲ့ပတ်သက်ပြီးတော့မေးကြတာဖြစ်လို့ဖြေတဲ့ပုဂ္ဂိုလ်ကလည်းစာပေကျမ်းကမလွတ်ထောက်ထားအကိုကားပြပြီးတော့ဖြေဆိုကြတာပဲဖြစ်တယ်ပေါ့အမေးဖြေကျမ်းတွေမြန်မာနိုင်ငံမှာတော်တော်လေးရှိတယ်သို့တော်လည်းတမန်မြန်မာလူမျိုးတွေရဲ့စာဘပရိသတ်ထဲကိုမရောက်တာတော့တချို့မေးဖြေတွေကဘာသာရေးနဲ့ဆွေနွေတဲ့ရဟန်းတော်များသာအတိများတဲ့အကြောင်းအရာတွေဖြစ်သည့်အတွက်ကြောင့်လေလူကြားထဲမှာပြတ်နှက်ခြင်းမရှိဘူးပေါ့အမေးတော်ဖြေဆိုတဲ့ကျမ်းကတော့လောကီနဲ့လည်းပတ်သက်တယ်ဘောဓုတ္တအစုံလောကရေးရာဓမ္မရေးရာလို့ဆိုရက်မိခွန်းနေနဲ့ပတ်သက်ပြီးတော့မေးတာတွေဖြစ်တယ်ပေါ့သာသနာနှစ်900လောက်မှာပေါ်ပေါက်လာခဲ့တဲ့ဒီမိလိန်နာပညာကျမ်းကြီးဟာလည်းပဲအခုလိုပဲဘုရားဝါရရေးရနဲ့ပတ်သက်ပြီးတော့မေးတာဖြေတာတွေပတ်တန်းတင်ထားတဲ့ကျမ်းတစ်ချမ်းပဲအဲဒီမှာမိလိန်နာပညာဆိုတဲ့တော်အုံလုံးကိုမိလိန်နာပညာလို့ခေါင်းစည်းတတ်ထားတော်လဲအပိုင်ကန္တာတွေခွဲပြီးတော့ပြထားတယ်။မိလိန်နာပညာပြီးတဲ့အခါမေနကပညာတို့အနုမာနပညာတို့ဒီလိုမေးခွန်းတွေကို၅ဘိုင်းခွဲပြီးတော့ပြထားတာ။မိလိန်နာပညာဆိုတာ ਨੇ ပတ်သက်တာကတော့86ပုဒ်ရှိတယ်မေးခွန်းပေါ့။အဲဒီ86ပုဒ်တော့မေးခွန်းတွေအခုဟောကြားလာခဲ့တာအများအားဖြင့်တော့သဗ္ဗတိရိဗိမာန်မှာဟောတာများပါဟောကြလာခဲ့တဲ့မိခွန်ပေါင်းဟာ58ခုမြောက်ရှိလာခဲ့ပြီပေါ့ဒီကနေ့58ခုမြောက်မိခွန်ရဲ့ဖြေကစပြီးတော့နာယူမှတ်သားကြအမေးဖြေဟာလူတွေရဲ့အသိဉာဏ်ကိုတိုးပွားစေတာဖြစ်လို့မေးလိုက်ဖြေလိုက်ဆိုတဲ့တင်ကြားချက်ဟာလည်းပဲထိရောက်တဲ့တင်ကြားချက်တစ်ခုဖြစ်တယ်။ဒါကြောင့်မို့လို့သံဝယ်တွေကျင်းပပြီးတော့အရေးချင်းကိုစစ်ပြီးမိခွန်းတွေထုတ်ကြတယ်ဖြေကြတယ်ဆိုတော့ဒီလိုလား။သို့သောကျင့်မှတ်ထားတဲ့ကျမ်းစာတွေကမိခွန်းထုတ်ပြီးတော့ဖြေတာကတော့စာရမရမှတ်မိမမှတ်မိမေးတဲ့မိခွန်းအဖြေတွေကမြန်မာနိုင်ငံမှာများတယ်ပေါ့။လူတူတယောက်ဟာကိုယ်ပိုင်ဉာဏ်နဲ့စဉ်းစားတွေးခေါ်ပြီးတော့ဖြေရမယ့်မိခွန်းမျိုးကနည်းနေသေးတယ်။နည်းနေသေးတယ်။စာပေတစ်ခုကိုလေ့လာလိုက်စားထားတဲ့မိမိသင်ယူထားတဲ့ကျမ်းစာကြည်မကြည်မှတ်သားနားလည်မှုရှိမရှိဆိုရယ်မိခွန်းထုတ်မေးတာတွေကစာမူဝဲတွေမှာမေးလေရှိကြတယ်။အဲ့ဒါမဟုတ်ဘဲနဲ့မေးရင်တော့ဉာဏ်စံပု္ပ္ပစာလို့ခေါ်ကြပြန်တယ်ပေါ့။အဲ့တော့အခုจุติปิสินทาระหมုပ်เวเน
Nyansan Pausa Dhamma Miu Mime Suyin Aro. Ku Mamira Pshayara Mophene. Ku Ye Adi Nyan Ne. Senza Dwi Khobi. Chachin Meira Ho Chachin Pshayde. Ya Miyodha Pshayde. Duri Ye Nyan Yin Nyan Dwi Gu Mye Maan Tote Sira Pshayde. Ami Pshayha. Ami Dhamma Thiyao De. Lila Di Deya Do. Diru Mataja. Ero milai pilai suram, yabura ye soma diaro di demaleve, amifi chani, amifi ne patede tautani shi. E tautani male, tama migone shi mia subiro, tomu laudo hora shi. Nada se home soroshi, amine pshiriha, dorom yamia, tama pienya surane, chimese. Yasa vyaya pshisu chedi, yahanoriya pshisu chedi, erariyo madandi mi virika domo nema, dhamma megone shiri hato romya miya shiri. Erari le sivvindadaya kaunthu. Toto dhaniya dhachanare sutara mahodhi dvecha, hunadi na, hujane pa, dijane pa, virika domo suraha, saoye avye oye lise shiri teha, Huna palai, dina palai. Alo suzu sisi lo lai me suye no. Ami phi janji ha, chi ma re janji re kura phila. Shiro. Kaja mo, mira ru, phira ru sura. Naya re akama le me. Shinlim jatna muri shire po. Kaja mo, mi phi muha. Adi nyangu dute sira ro, ma me phi de. Kaja mo, belu mi, belu phi re sure. Adi nyangu bhodu dari ha. Mimala. Tiyana re sure jiva jagale dinya bhoduta mimala bhoduta tiyana chara phit. Tiyana jenha dinyu jenha lin phit. Yavuraya soma tiyaro riha dinyu jara ra phit. Sutangyare bhada tiyam hofu. Madanna yubi laina chanomare bhada tiyara phit. Imdama poiru ninyaro. Yaburaya saumariyo tishiyara alonjina fukkaun. Akevim yaburaya saumariyo lakhande purabhada vinti yam maho fusulu shena. Takushini go akubi truye maasame chaymyo domo truye chesu kone go myoko tandavi dru somshate dai. Lainame sure anitamyo wa cholwana ima maho fu. Kobanyane kobohaku sumpya naizwa shijama mhobu. Urabhada wini dwe kaunaka. Yasabhyaka tukhobhyore diyari ne padabhi. Shilne thare sakarakuha. Di. Ibdama bhovane sahachi mesu. Lonline mankanenu. Vakhado bhagavada dhammo. Yasabhyakore diyaha. Mamangangang hotara pshite lu suri cheha alonji nasiya kaunai chetaku. Tama avyen dvime suri na taha hu yima baadhe lu tene. Lanyo ne bhagua mamulu re. Lanyo ne bhagua maadho avi suru shi. Tu lanyo hu shau lanyo ne bhagua ri ha dukha yao cha. Tama lanyo ne bhagua si chaya tu pyore dai pshite ha pshaya. Tu pyore dai mankane. Tayyāmi uda khoa. Eta jamu, yasabhyā hori diyāri ha. Tua kāda sura, well spoken, tege gu asimma, truly spoken, really spoken sura. Tege asimma, aloe māmasi hobyota pshetipo. Eta lu, mamanganga hobyota re diyāgu, kubanya ne diyāng lo amhāgaro, diyāna duri dhata pshetipo. Tajamu, eri mamangangan hotare diyariha, dikwin meyare diyamyum hofu, lurain dikwin, miyennan gwenshire diyapshilu, tandeti kosa. Tijakalunga, amadama chinasya kaun. Khorale manne, tummangane dainlewe lurain ha, ko dinyane suzan senyanushin, kurain duinayne diyalos. Tachaya yariha, Yonjimune da lekhayara, kurain dui naina, mishivu. Yasabhyahore diyaro,
ကိုယ်တိုင်တွေ့နိုင်တယ်ဆိုတယ်ဟာကွာအင်တန်မှချိန်နှက်ဖို့ကောင်းတယ်ဒါဖြင့်ကိုယ်တိုင်တွေ့နိုင်တာလူတိုင်းတွေ့နိုင်သလားလို့ဆိုတာကြတော့ပစ္စတံဝိရိတ္တဘောဝิญญူဟိလုံလောက်တဲ့အသိဉာဏ်ရှိဖို့တော့လိုအပ်တာပေါ့တကယ်လေးနဲ့တဲ့တရားတွေလူအစင်တန်းလိုက်တော့ကိုယ်တိုင်သိနိုင်တယ်မသိနိုင်တဲ့တရားရဲ့လို့မရှိဘူးအားလုံးသိနိုင်တယ်ပစ္စတံဝိရိတ္တဘောဝิญญူဟိပညာရှိမှသိနိုင်တယ်ဆိုတာတော့ဒါတော့အကြောင်းအရာတစ်ခုဟာတုံနဲ့တူရည်ချင်းချင်းမတူတော့လောကီပညာရတောင်မှလူတိုင်းသိတာမှမဟုတ်ပဲပညာရှိတဲ့ပုဂ္ဂိုလ်မှသိလို့ရတယ်ဒါကြောင့်မလို့ intelligent IQ မြင့်တယ်တို့ဆိုတာတွေကဒီဟာတွေကိုလူတွေဟာသိနိုင်စွာအသိပညာရှိမှသာသိနိုင်တယ်ဆိုတာဒါသဘာဝကြတဲ့အရာတစ်ခုသာအသိဉာဏ်ဘလောက်မြင့်မြင့်မသိနိုင်ဘူးယုံကြည်မှုပေါ်မှာပဲအဆုံးသတ်မယ်ဆိုတဲ့ဘာသာတွေကလောကမှာဘုရားဘာသာလွှဲရင်အဲ့ဒီဘာသာတွေပဲရှိနေတာပဲဖြစ်တယ်ပေါ့ယုံကြည်မှုနဲ့သွားတာတွေဖြစ်တယ်ဘုရားဘာသာမှာယုံကြည်မှုနဲ့သွားတာမဟုတ်ဘူးယုံကြည်မှုသည်စိတ်ကမှုအတွက်လောက်တာစိတ်ဝင်စားမှုအတွက်လောက်တာသုံးကြပြီတကယ်ကြတော့ပညာနဲ့သွားတာပဲဖြစ်တယ်ပေါ့ကိုယ်တိုင်သိတယ်ကိုယ်တိုင်မြင်တယ်ဆိုတာပညာရဲ့အရာသာဖြစ်တယ်အေးဒါကြောင့်မို့ဘုရားဝါရရေးရနဲ့ပတ်သက်ပြီးတော့ဆွေနှွေမေးမြန်းပြောဆိုချက်တွေဟာဒီမှတ်လောက်သားလောက်အကြောင်းအရာမျိုးတွေဖြစ်လို့နားထောင်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းသုံးမဟုတ်ဒီဖတ်ရှုလေ့လာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာဉာဏ်ဉာဏ်သေးတွေတိုးတက်မြင့်မားစေနိုင်တာတော့သိကြပါပဲဖြစ်တယ်ဘုရားဝါဒရရားဉာဏ်ဉာဏ်သေးမြင့်မားအောင်ကြိုးစားကြရမှာဖြစ်တယ်ယုံကြည်မှုပါတဲ့အဆုံးသတ်ရဘူးယုံကြည်မှုပါတဲ့လက်မဆုံးရဘူးကိုယ်တိုင်သိမြင်အောင်ကြိုးစားအထောက်အမှုနဲ့သွားရမှာဖြစ်တယ်ပေါ့ဟုတ်ပြီဒါကြောင့်မလို့58ခုမြောက်မေဂုံးမှာမေဂုံးကဘာလို့ဆိုလဲဥပ္ပစ္စတိဇာနံဥပ္ပစ္စဥပ္ပစ္စတိဇာနနာဖြစ်လာလို့ရှိရင်ကိုယ်တိုင်သိနိုင်သလားဆိုမေဂုံးဖြစ်မဲ့ဆိုရင်ကိုယ်တိုင်သိနိုင်သလားဆိုမေကုံးမေးတာပဲဖြစ်တယ်ကွာအဲ့တော့ဆိုလိုတာကအနာဂတ်ကိုသိနိုင်သလားဆိုရင်မေကုံးမျိုးပဲနော်အဲ့ဒီမေကုံးမျိုးမေးတာသူမေကုံးကိုနားထောင်ကြည့်လိုက်မိလင်နာမင်းကြီးကအရှင်နာဂတ်သေနာတဲ့လူတယောက်ဟာသူဖြစ်တယ်အဲ့ဒီဖြစ်လာတဲ့ဒုတိယဟာသူဖြစ်မယ်ဆိုတာကိုသိသလားဒီမေကုံးမေးတာเนาะဘာရဲ့လို့သူပြောတော့မဟုတ်ဘူးဖြစ်တာကိုကြွတင်ပြီးတော့သိထားနိုင်သလားကိုဖြစ်မယ်ဆိုတာကိုဖြစ်မယ်ဆိုတာသိနိုင်သလားဆိုမေကုံးမျိုးပဲအဲ့ဒီမေကုံးမျိုးမေးတာအဲ့တော့အဖြေကိုသေချာကြည့်မယ်ဆိုရင်တော့မဖြစ်သေးခင်ကြွတင်သိထားနိုင်သလားဆိုမေကုံးမျိုးပဲသူကဖြစ်လာမယ်ဆိုရင်ဖြစ်မယ်ဆိုတာကြွတင်သိနိုင်ခဏိခေတ်မှာတော့ကြွတင်ဟောကိန်းထုတ်တာတွေအများကြီးပဲလေမြင်လို့ပဲဆိုတာလဲကြွတင်ဟောကိန်းထုတ်တာယာတိဂုရုနဲ့ပတ်သက်ပြီးတော့လည်းပဲဘယ်နေ့မှမုံတိုင်းဝင်မယ်ဘယ်နေ့မှမိုးရွာမယ်ဆိုတာကြွတင်ဟောကိန်းထုတ်တာအဲ့ဒီကြွတင်ဟောကိန်းထုတ်တာမှုတွေဟာပစ္စုပန်ဖြစ်နေတဲ့အခြေအနေပေါ်မှာဆင်ញင်သုံးသပ်ပြီးတော့ထုတ်တာပဲဖြစ်တယ်ပေါ့လောကလူတွေဟာလည်းပဲကလေးငယ်တယောက်မိဘစကားနားထောင်ပြီးလိမ့်လိမ့်မာမာနဲ့စာကြိုးစားတဲ့ကလေးငယ်အချင်းစာရိတ်ကောင်းတဲ့ကလေးငယ်လေးဒီကလေးလေးကြည့်ရင်တော့ပဲကြီးပွားဦးမှာပဲလို့ချူတင်ဟောကိထုတ်ကြတာပဲပညာတတ်လေးဖြစ်ဦးမှာပဲလူတော်ဖြစ်ဦးမှာပဲခြေနေတစ်ခုကချူတင်ပြီးတော့ပြောလို့ရတယ်အနေထားမျိုးရှိတယ်အနေထိုင်စားသောမစင်ကျင်တဲ့ပုဂ္ဂိုလ်ရင်သူတော့ယောဂဖြစ်လိမ့်မယ်တနေ့ကျဒုက္ခရောက်လိမ့်မယ်ဒါလဲချူတင်ပြောကြတာဖြစ်လာမယ်ဆိုတာသိတိုင်းတဲ့အနေထားတစ်ခုရှိတယ်သူဆိုလို့လားအဲ့တော့ဒီကိခေတ်မှာအနာဂတ်ကိုသိတယ်ဆိုတာဟာပစ္စုပန်အခြေအနေတစ်ခုကိုစင်ကျင်သုံးသပ်ပြီးတော့သိတာအဲ့တော့ဒါနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ဝေးလံတဲ့အနေထားတွေထီအောင်သိတိုင်းတာဟာအလွန်အံ့ဩဝယ်ဟာကောင်းလားသမာပုဂ္ဂိုလ်တွေတော့မသိတယ်ဆိုပါစို့ဒီပင်္ဂရာမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာ
ตุบิราชินเตกูดิเป็นกระดาษสอบยาฤทธิ์ชีเนี่ยก็มาตะดิ้นลงเนี่ยคําก็รมะมีชีเนี่ยพยาธิขึ้นเลยมั้ยสรุปสิ้นหน้าจริงนี่ไอ้เขตก็ปอมมาบ่ปอได้พยาธิพูดสรุปอลงกูไว้ได้ปารมีธรรมเพียงอ่ะเตกูโตดอเลยโปรเฟสซีลุกขอจุดเด่นฮอกกิ้งทุบไล่ดาวก็ปยาเด่ลุกเปล่าปยาธิดาสรุปจุดเด่นเปล่าสุทาปยาธิดา โปรเฟสซีลุกเอาไว้สนใจเนาะพระเจ้าจุดเด่นเปล่าไหนมาแล้วสรุปสิตุบิราชเยติเยตัสสอนจุบันเนี่ยลงหน้าวิริยะตุยเยสิ่งนี้ตบอราดิฮะจุดเด่นเปล่าลุยาได้อเนธามีรู้ผิดตุหาพระสุปันนี่แหละปกปู่ตุพระสุปันไล่ได้เฉยเลยมาตุยเยสิกษาณะดิตุยเยตัสสอนจุบันหมู่ ตามาลูกเดียวหรือไม่ตามาอาเป็นเนาะบริเวณพัลลุเชนอาตุบิราชเดียกะโกโก้วุ้นเส้นตระเข้มบีโร่ที่เป็นกระดาษสอบยาวตุจอบว่าชอบพัลลุตามาอาเป็นด้วยเนาะถ้าแค่แค่เรื่องลูกมันเทียมบ่บุรีที่เป็นกระดาษสอบยาเนี่ยยังฮันบ้องฮะติ้งชีชีเดอะไรเช่นตุปอมาพิจารณาเนี่ยมองนอนพิจารณาดูเกิดตัวไม่สวยเนาะ ไอ้ที่มองผิดตอนเราไม่กูขนาดกูเน้นคำวิโรจน์ว่าเราสุราฮะตามมันสงสารมุมมาหอบมาหอบไปตามมันสงสารมุมมาตามมันเลี้ยดุยยังอะไรอ๋อกูเลยสุดท้ายในเมื่อเราเอาไม่กังเอาไม่เลยเนาะที่แกอะไรตู้เย่สิสันได้เรื่องลมเย็นทันไอ้ที่เช่นมาที่เดี๋ยวมันก็แค่แค่อะไรกูเลยส่งวันเลยส่งวันตู้อันนี้เนี่ยตู้ฮะ พามาสู่ส่งลงในเนี่ยปกุปรมาจารย์ก็ดูชั้นอาจารย์ว่าเรียนอารมณ์ส่งลงแค่วิชั้นอาจารย์ว่าเรียนพิสิสราเลส่งลงแค่เนี่ยเลยอยากรู้กองเต็งสราเลส่งลงแค่เนี่ยมีอาชีพแบบนี้เนี่ยนี่ไปนะต้องส่งลงแค่เนี่ยเลยแล้วดูวิรัยเดียดูชีวิตมีอะไรแต่ที่ท้าวว่ากองส่งบีร์ต่อทั้งหลายเลยปกุเวส่งวันดูเว ดาเรมกาวุพิสิโอซาสอนามะเขยมุลุสอนให้ได้อัตตะปะสอนเนี่ยปกุมิโอรู้สุลเอรอตุยะสันดาหะลมเย็นท่านเนี่ยสันนามิโอพิสิโอจ้ะโมลีวดาปัญญาเชนิกะเอาเป็นเลยมาพิจารณาได้ที่ปุรุยาดีเชนิโอจีบีเบนิมาโมดังเวลีเมลุเปียวละพิจารณาได้เนธาริคุมันสะเปียวละเวพิจารณา ดิเป็นกระดาษสอบยาหรอตู้เย่ศึกษาได้ฮะมาส่งมันนี่จูบันอัตโนมัติสุดเลยอันนี้ท้าวมีสอบยาจะทิชชะชีบีเลยก็แต่แกก็พยายามพิมพ์สุราโก้พยายามจะก้าวเบี้ยจ้าไหนเงี้ยนี่ท้าพิเคนโอ้ดูสุราโก้เนาะปีสุบังโฮจีบีนักก็เบี้ยเลยสุราดีกันนี่คือตามันบุกุรีดองเบี้ยนี่ละสุราพยายามลุยยันจีเลยบุกุมีว่าเบี้ยมาเบี้ยไว้ในไหนมันเลย ยาเลยสก้าไม่ยาเลยสุดละไอ้ที่ไปที่รู้สูรุ่นบ่ไอ้รอพิลามเอสุรุษินดูเรียดตีไหนนั่นล่ะสิมีกูพิมพ์ไม่หาวตีไหนนั่นล่ะสิฉันน่าก็ตีน่ะพี่เด้ตีไหนน่ะบ่เลยกูพิมพ์มาตีไหนน่ะบ่เสียไม่ตีไหนเนี่ยส่วนอุบมาลีที่คุยเบี้ยวมาเลยแต่ข้าเดียร์จะรู้อุบมาเนี่ยเบี้ยวอะไร คนนั้นก็เข้าอุปมาเนี่ยเปล่าเลยตัวเช่นนั้นก็ได้นะเปล่าเลยอุปมาเลี้ยวน่าท้องจีเช่นนั้นก็ได้นะมีเลยนะมีนี่อุปมาเลี้ยวก็มาพาเปล่าลงสอมีนี่เดอุปมาอาเปล่าเลยแต่ว่าเดียวค่ะสวาสัยเปล่าเลยทวนเย็บเปล่าสวาสัยท่าตัวสวาสัยเปล่าท่าเลยเช่นมูลีเวตาก็มันดราม่าก้าวมุ่งเปล่า สบายเป็นยาเช่นตั้งเลยสบายเป็นเช่นตั้งนี่เอร่าโอจีบีโร่ตู้สบายเลยยาเรามาสบายเลยมียาจีตู้ยาเมลุเนาะสบายเลยตู้ยาเลยเมลุสุระตู้มันตีหูละอะไรจุดเด่นไปหรอกอาตีดำบ่เปียอะไรไอ้เช่นมาสบายเป็นอาตีกูมันตีเดียวอาเป็นเนี่ยเราเป่าเนี่ยพี่
Abene bau de moli wada ale kau ne abene yatan suane. Era pisupan cini uji biru. Hari ni do sabari demo miasa yaro mabesa. Tumati ulah ti de. E era luar kopi lama yada ku. Pite bugu dia ha kopi mesurau. Jodi biru di nai marelu dilup si kira no. Jodi biru di nai marel. Roshinaga di na dike masu roshina. Weda kats tego ubama baby biogam biolime. Tige neke ma jodeng kamman biosu muri miyayi bola bisuroli. Eram yuri ubama biogam biolime. Toto tinshare ubama liriku gove tu biolide. Leda mahti yaha swasai biotare. Muri weda mangano swabi niha shintan nire. Swazi sanye swari. Yayi yala lima suatu tiri. Era lupa, pila lusin ti naine, pila me naga ko ti naine lu. Di lu, di ubamane pila dia kajaro. Milena minyak lekanda. Tadama jauhnya deku, ne pete biru, mire sekaraku. Daya apa biar mesin, pura diaro ne dasai pungro mesiu. Toto, naga ko jodin ti naine lah sura megom yuwe. Mereka berpelu, jodoh di mana yang surau, di sini jauh, biar surau berpelu. Dah ngah, ngah saya sekumyo, mikonnya apa? Nampak mikon tu kuat, ngah saya ni kumyo mikon jara, bauta ni jadana jenial, bauta surau, biar surau, ni jadana nyombian naik. Yaswabhyāgu nyonsu nāyindalā sura mīkho. Bhūdhā sīre surāgu. Nipo ngāyā lau jānyāo dvāvī. Phyāhā prīnīvā sāndvāvī. Tadotinchā sīre chaimahopu. Erāne pate vīro. Mīlīna mīnyā mīre. Asimbhyār. Bhūdhā ātti, yāsvā pīyāsvā, bhūdhā svā, siddhālā, dhīmīkum mīrā. Chachimēsī nāgādīnā pīrē, āmā mahārāza bhagāvā ātti. Ero, tūpīlāyde zhākāma, mīnīrē, tūlīzāre, yāsvā pīyā, sībāre, tūpīyāra, no? Pīyāsvā siddhā, siddhā. Tulisare piasurashi. Aima, don't know little kuwa. Tu a Buddha lu, mire kama. Shinaga di naga. Ama maharasa, pakawa, ati. Pakawa surasagalong, don't be up your. Di pakawa surasagalonga. Di miamalu muri ni negaro. Pialuwe di luwe di taja. Toto, pakawa sura di sagalong, di any akekal. India ka duri, tahun ni ramai sih diri. Terus lezat eh sehari itu, bagawan lo kor eh terus. No, bagawan lo kor. Guru ji sebila bagawan lo kor cara. Kini ke mana? Taman lo le terus lezat eh baguji dia boleh. Enak dia bagawan lo kor. Di zaman yang baru pada hari ada bagawan sura, korma baru ada sura, tomo. Pernah mula piawu jinjung biru dalam pengawalu itu tahun lah. Eni aneh amari, taman dulu lezat apa gujiri gule pengawalu tahun ni segala macam. Eni segala macam dia begu pernah kacau. Sema boru kota pengawadi keru lupa, keru surane guru ne dulu be, pengawadi guru lupa lu ya. Malay le sini. Bhagavā sura lisa daite seyālu dhiru dhebhya yāra bho. Karohi loke bhagavā di osatīre. Loka dhudhāre ka tru lisa re seyāgu bhagavā lu khojare lu. So dhiru phunso dharanta. Bhagavā sura lisa yāre bhagu. Eri lisa yāre ko seyādhamāre gu bhagavā lu lūre ka tonsve bhyosu jāre lu. Dilu sulu.
di pun ego pun ada sih. Tanya mau berkuasa sura segala unne, jangan orang ha terlihat sa guru siam siamnya do sura di bene kosu cara macam ni. Biasa biaya tonton mu aw semua mu aw mana jaro, biaya siapa pun, no siapa pun, dikehku tonton biasa semua re ni ama. Tikai lisa ya me siam ya pshite bo. Jawan yang amaroh siago asriya sobiro, asriya pusa so lojat bo, no. Taman dijare pukuriyo asriya. Eri ma, ya sobi aja ro, non lisa ya re siam pshite bo jang, bagawa asure, dongne dongbiro, pora me pshite. Rosinaga dina, bagawa gu, bagawa ha. ยาสวาบยาตะเกศีบาร์เรลุตุก็เปลี่ยวมิเลนามิเนียปัตตาเมรุสุโลชิเอเรลุศีเรสุเยเนตักกะพุทโธนิทัตติตุอิทาวาอิทาวาติพุทธะศีเรสุโลชิเบเนยามาศีเรเบเนยามาศีเรสุราโลกิเชเนทอบยาไนลาศีเรเนียเนเปียวปยาไนมะลา แล้วตัวมีเรื่องมีกงอ่ะพยายามเรียนภาษาลูกเนี่ยป้องง่ายกันใช่ไหมมีเรื่องมีกงเลยยศพยายามสื่อเรื่องสุรุษีเนี่ยตัวก็พยายามสื่อเรื่องส่วนเบี้ยมาสื่ออะไรสื่อเรื่องนี้เอาเบี้ยวไหนล่ะดิลูมีเรื่องสักสักการณ์เนี่ยเบี้ยวไม่สูงคักคักคักเนาะก็จะมีเรื่องมีกงอยู่แบบพี่พยายามสื่อเรื่องส่วนทับยาไหนล่ะดูสิ ชินากาตินาลูกศิษย์เราสุปรินิบุตรมหาราชะปะกวาอนุปาริเตตายะนิบานาธาตุยาอนุปาริเตตานิบานาธาสุระบามะอจุนจันมชิโดเรอเนยจันอเนเนเนยตัวบีเราเนยตัวบีสุรเนียมเราก็ดูเรียลเนยบานสุรุษีเนาะ ในบางเว้นสันตัวเรื่องในบางสุราคงเป็นบุญลุลุในบางอารมณ์ชั้นใดเรื่องสุราเนี่ยจะคุ้มชีนิดลุลุดิลุทิ้งเอาเทียนยาดูดีมาอนุปาทิติตายะสุรานาอุปาทิติตายะอุปาทิสุราการนี้กิริยาเรื่องบังสับบีโรพันธิธาเรื่องขันธ์ากู อุปาทิลูกคอยพออีรู้เดี๋ยวยาทาร์เรคันนาจีก็ปัจจุบันนี้ทั่วโลกทารุ่งสุดการเนกิลิตาปองสับปิดทั่วทารุ่งก็ตอนนั้นว่าพี่เด็กกันยารีก็ตอนนั้นว่าพี่เด็กกิลิตารีปองสับปิดรู้จุดโลกทารุ่งทั่วทารุ่งแต่ยังเป็นปัจจุบันทั่วทารุ่งสุดแต่ยังสิ่งนี้มีชีเนจีเนปองปิดทั่วทารุ่งทุกอย่างทั่วโลกทารุ่งเนาะ ทั่วโลกทั้งนั้นที่จะเอริลูกันเนี่ยกิเลสอะไรก็ทั่วโลกทั้งเลยขณะกูอุบัติลูกคอยเอริอุบัติฮะตีตาจันจันนิดเดียร์ขณะยิจันนิดเดียร์ส่วนอุบัติตีตาตาอุบัติตีตากิเลสอะไรก็กงตัวบีกันเดียร์อะไรก็กงตัวบีตัวโตขณะยิจันนิดเดียร์ลุส่วนตาอุบัติตีตาในบ้านลูกคอย ยาสาวพยาพยาพี่ตัวยาวเด็กข้ามาพยาเยตันนามาชีเร่เนาะพยาเยตันนามาชีเร่ขันธ์อากูทุกเด็กกิริยาดีกันเนี่ยกงตัวบีตัวโตตัวทุกท่าเร่ขณะจูขณะเจียจันนิดเดียร์เอร่ากูตั้งอุบัติเหตุตาดูคอร์สโซลูระมันตีกินยาเร่ในบ้านตั้งอุบัติเหตุ อากูว่านูบารีเดต้าซะอะไรขนาดกูน่าอุบารีเดต้าจุนจันนี่เนี่ยขนาดกูไม่ใช่รับบุหรี่พามาไม่จันเอาเจ้าเนี่ยยังคงตัวบีจูรีว่าคงตัวบีดูสูรุ่ยจุนจันไม่ใช่เนี่ยยังได้เนี่ยยังได้เลยซะเนี่ยสอบยานเนี่ยประเดี๋ยวพามาไม่จันเอาบุหรี่สูรุ่ยเดี๋ยวสิเนาะเดี๋ยวสิเนี่ยพาร์คกูมาไม่จันเอาเจ้าหน้ากูว่าดัดดอรูพารุจันนะบอกเนาะ ขณะนี้เนี่ยแต่สิสิว่าขณะนี้เนี่ยพาร์คุมาไม่จันไอ้พาร์คุมาไม่จันโนเวเนียสวาบยาเนียนตัวบีซิมิลี
Mi dao kali ha, si le kong dware, visa le kong dware, nyein dware, sura miu lube. Eri lu, miasa via, bawa de kua, nyein dware, trupio. Ero nyein dware ha, ublo lupia. Era gubiore. Prinibu do maharasa. Miasa meni, miasa via, prinivan santua vise. Anybody did that, canna, jinja, and barakuma, majane, never not done it. Chonye, dovi, pide. Yamalu, yoro, brainy, van, sandovi, pot, to the solo rapport, no? Yain dovi, sir, not teka, bagawa, dita, ditum, idawa, idawa. Benny, amashite, suraguro, pialu, miyana, mood, location, paso, yain dovi, sir, pialu, miya, mood, so, Shemiade, Yamaya Usura, Ubamali de Kune, Piova, Ono, sir. Ubamali de Biore. So, I do it. D. Mibo need a cook. Chimare, Mibo need a cook, and a beetle. Miliani, Twala. Eddie, Miliani, Chon Yain Dor. So, I don't meet out Jidiku, Yain Dor. Eri nyein doare mirao jigu, peniyama shire lu, pialu yam lahare. Peniyama shire lu, pialu yam. Nyein doare mirao kliu, blulu piro, peniyama shivare sura, pialu yanai ma umlahare so, ma yanai no babure, milenyame nyepshira. Pshimbi duga babioron so, shimbiya eri mirao ka, nyein doara pshiru. Apinya dinkada. Cause ya lecham shiro bu. Nyei dhavi su yin du bhaane khor. Pelu nameta lu lam ya. Nyei dhavi ni. Ma shiro. Sini runga ro mitao kali piolu ya. Aku ha cause ya ma shiri pshetu yao dhari. Lunga piao dhavi du su. Kwa go piao nai mili tuanji lai. Tuanji vi ay piao nai mili mitao kali u nyei lai deka. Ay mitao kali u shaji wala vena yao dhari. Veniyama niraro, laisha loa peluham tuiro. Piao dhavi, yein dhavi loa piolu yame, location e piolu miyanae buhulu. Tinu pioro, shenagadina piore. Eri upama daimbo ore, miyaswabhyaye khandaro, rupakaya, namakaya doha. Anupari dita nivana dhane, yein dhara piolu. Yasavya bhema bhema shire surahu palu lupyalu yam le nyin dhavi bhe. Oh, dhilo solu re, no? Daga, dhavi melu. Yasavya shire surahu tinayne nilane upilata. Dhammakayena kotaka bhagava nithatita. Shuktara ane nero yasavya hu. Lanyutu pyavu mashivu re. Mabhyanay no unyin dhavi. Todo, the maka yane piano yare, pia hotare deari si depo. Ta pia hotare deari si depo. Eri, the maka yanero, yasa piago. Yosulu yavare, babilo rosso. The mago, yasa via hogera pite, the mane pio. Digani kema. Di, pura mada gangue de cupite. Mahayana Puravada Sashi. Deo Biro, Guriaru, Japan Numa, Vienna Numa, Tongare Puravada. Erao Mahayana Puravada. Kutiravara, Pivisa, Tiravara, Purada, Ravitagaduma. Layavi Satin Nijare. No? Mahayana Puravada, she. Mudari, Mudamiri. ဖုန်ကြီးလက်ရှိတဲ့တိလာရှင်လက်ရှိအဲ့သူတို့အနေနဲ့မြတ်စွာဘုရားကိုမဟာယာနရဲ့အယူအဆတွေးခေါ်ရနိမိတကာယတံဘောကကာယဓမ္မကာယလို့ဆိုပြီးတော့ဗောဓိသုံးမျိုးနဲ့မြတ်စွာဘုရားကိုညွှန်ဆိုတာရှိတယ်အဲ့တော့ဒီစကားလေးဟာသူတို့ရဲ့တဲလွန်စာအခြေခံတာဖြစ်ကောင်းဖြစ်နေ ธรรมกายะဆိုကြလုံးလေးထိုင်းနိုင်ငံမှာဓမ္မกายะဖောင်ဒေးရှင်းဆိုတာအကြီးအကျယ်ဟုတ်တယ်ဓမ္မกายะဆိုတာ
မြတ်စွာဘုရားဒီမရှိတော့တော့လည်းပဲမြတ်စွာဘုရားရဲ့ကိုးစားတရားတွေရှိနေလို့ဓမ္မကာယဓမ္မဘောဓိဆိုတဲ့အဓိပ္ပာယ်မျိုးသူတို့သုံးတယ်အဲ့တော့မဟာယာနအယူဆအရဘုရားနဲ့ပတ်သက်ပြီးကာယ၃မျိုးသုံးမဟုတ်ဘောဓိ3ဘောဓိဆိုပြီးတော့ပြတာရှိတယ်ဘာလို့ဆိုရင်နိမိတကာယတံဘောဂကာယဓမ္မကာယအဲ့တော့သူတို့ယူဆကတော့ဒိဗ္ဗတမျိုးပဲမြတ်စွာဘုရားဒီလာတာနေမိတကာယနဲ့လာခဲ့တယ်လို့သူတို့ယူဆတယ်နေမိတကာယနေမိတကာယနဲ့လာပြီးတော့တံဘောဂကာယနဲ့လူတွေရဲ့အသွင်အတိုင်းသုံးဆောင်ဒီလိုမြတ်စွာဘုရားကိုပဲတကယ်ကိုအနန္တတကုရှင်ပုံစံမျိုးနဲ့လူပြည်လူလောကကိုနေမိတကာယဖန်ဆင်းတဲ့ခန္ဓာကိုယ်နဲ့ကြွားလာတာပြီးတဲ့အခါကျတော့ပြန်ပြီးတော့မြတ်စွာဘုရားလူတွေမသိနိုင်တဲ့နေရာမှာရှိနေသေးတယ်လို့သူတို့ကယူဆကြတယ်။ဟောမဟာယာနတွေရအဲ့လိုယူဆယူဆလို့ဘုရားကခဏခဏပြန်ကြွလာ။ဂေါရမဘုရားရဲ့အသင်တရံနဲ့နေမိတကာယဆိုပြီးဂေါရမဘုရားဖန်ဆင်းပြီးတော့ကြွလာတယ်။ကြွလာပြီးတော့လူလောကသဘာဝအတိုင်းလူဘဝဟာဝိညာဉ်ချင်းသိချင်းဖြင့်ဆုံးသက်သွားပြီးတော့သူဟာဓမ္မကာယနဲ့ပြန်ပြီးတော့ရသော်ဘုရားမရှိတော့သို့သောနောက်တစ်ခါမှလာပြီးတော့ရိမတိယဘုရားဆိုပြီးတော့နေမိတကာယနဲ့ပြန်ကြွလာအောင်မယ်ဆိုတဲ့ပုံစံမျိုးတွေရေးသားထားတာတွေအဲ့ဒါကြတော့ဘုရားဘာသာလက်ခံဒီထေရဝါဒဘုရားဘာသာနဲ့ဆန့်ကျင်တဲ့အတွေ့အကြုံဖြစ်လာတယ်နောက်ပဲထေရဝါဒဘုရားဘာသာအရာကတော့မြဲတဲ့အရာဆိုတာတခုမှမရှိဘူးမြဲတဲ့မြတ်စွာဘုရားကိုယ်တိုင်ကြွတာလဲတကူဖန်ဆင်းတဲ့ကိုယ်နဲ့ကြွလာတာမဟုတ်ဘူးเนาะဒီတကယ်ကိုအမှန်လူသားတစ်ယောက်ကနေပြီးတော့လူသားတစ်ယောက်ကထူးချွန်တဲ့ဣစရိယမနုဿအံဩဝယ်လူသားတစ်ယောက်ပါရမီတွေဖြည့်ကျင့်လို့တကယ်ကိုပါရမီပြည့်ဝပြီးဘုရားဖြစ်နိုင်တဲ့အရေးချင်းရှိတဲ့ပုဂ္ဂိုလ်သူမြတ်တကယ်ကိုပုဂ္ဂိုလ်အစ်စ်ကနေပြီးတော့တရားဓမ္မကျင့်ကြံကြွယ်ကိုအားထုတ်ပြီးလူသားတွေရဲ့သဘာဝတိုင်းဖြစ်ခြင်းအိုခြင်းနာခြင်းသိခြင်းနဲ့ပဲဆုံးသက်သွားဆုံးသက်သွားတဲ့အခါတော့လည်းပဲအပညာတိတ်ကတလုံးဝချုပ်ငြိမ်းသွားတာဖြစ်တယ်ဘယ်တော့မှလည်းပြန်လာမှာမဟုတ်ဘူးဘယ်တော့မှလည်းပဲရှိမှာမဟုတ်ဘူးဆိုတဲ့ဒါထေရဝါဒရဲ့ယူဆရပေါ့အဲ့တော့အခုဒီရှင်နာဂတိတာကပြောဆိုလိုက်တဲ့စကားကတော့ဓမ္မကာယေနနိရတ္တိတုဆိုတော့ဓမ္မကာယဖြင့်ဘုရားကိုညွန်ပြလို့ရပါတယ်လို့ဆိုတဲ့စကားဟာဘုရားဟောခဲ့တဲ့တရားတွေကိုကြည့်ပြီးပြောတာလားဖြစ်တယ်ဟုတ်လို့ဆိုဘုရားကိုတော့ညွန်ပြလို့မရဘူးသို့တော့သူ့ရဲ့ဟောပြောချက်တွေကိုပြောလို့ရတာဒါရိုးရိုးလေးပြောတဲ့စကားတစ်ခုပဲဆိုပါစို့မြန်မာနိုင်ငံမှာလဲမြန်မာနိုင်ငံမှာတစ်ချိန်တုန်းကဒီပိဋကစာပေမှာအလွန်တက်ကြွတဲ့ဒီမန္တလေးခေတ်မှာဒီကုန်းမောင်ခေတ်မှာထင်ရှားတဲ့မောင်းတော်ဆရာတော်ကြီးဆိုရှိရှင်းဝါကနေသာသနာပိုင်ဖြစ်တဲ့မောင်းတော်ဆရာတော်အဲ့တော့သူရေးသွားတဲ့သီလခန္တီကသစ်ဆိုတဲ့ကျမ်းရှိတယ်ဘုဒ္ဓမဒီအရေးချင်းရှိပြီးတော့ဘုဒ္ဓမပါဠိကတိနိုင်နိုင်နင်းနင်းနဲ့ရေးသွားတဲ့ချမ်းသာတစ်ခုဖြစ်တယ်။အဲချမ်းသာကိုကြည့်ပြီးတော့မောင်းတော်ဆရာတော်ကြီးဆိုတာကိုဖော်ပြလို့ရတယ်။သူ့လက်ရာနဲ့ဖော်ပြတာ။ဒါဓမ္မကာယနဲ့သူ့ရဲ့လက်ရာနဲ့ပဲသူ့အကြောင်းကိုပြောလို့ရတယ်။အဲတော့မင်းတို့မင်းကြီးလည်းသူ့တည်ထားခဲ့တဲ့နန်းတော်မန္လေးနန်းတော်ကိုကြည့်ပြီးမင်းတို့မင်းကြီးရှိတယ်ဆိုတာဖော်ပြလို့ရတယ်။ဒီလိုဆွလို့တာပဲ။ဒါကရိုးရိုးလေးပြောတဲ့စကားပဲ။ယုတ်ရီပြောကြတဲ့စကားဓမ္မကာယဖြစ်ဘုရားကိုဖော်ပြလို့တော့ရတယ်ဘာဖြစ်လို့တုံးဆိုတော့သူကအကြောင်းပြဓမ္မကိုဘုရားဟောတာဖြစ်သောကြောင့်ဆိုတဲ့အကြောင်းပြလေးပါတယ်နော်ခဏလို့ဝေါရီ၃မျိုးစိတ်ကူးပြီးတော့ပြောတာကတော့နောက်ပိုင်းတွေးတောဆင်ခြင်ပြီးဘုရားကိုထာဝရမြဲတဲ့ပုဂ္ဂိုလ်တူဖြစ်မှတ်ယူတဲ့သဘောဆိုတော့ဘာနဲ့သွားတူတုံးဆိုရင်ဟိန္ဒူဘာသာဝင်တွေပြောတဲ့အယူဆတွေနဲ့ဒီအတ္တဆိုတဲ့
ခိုင်မြဲတယ်ဆိုတာနဲ့တွားပြီးတော့တတ္တရဝါရဘက်ကိုရင်းရင်တွားတယ်လို့သူပြောလို့ရတယ်။ဂေါရဝဗုဒ္ဓကိုပဲဒီပိသနုဏ္ဍကြီးရဲ့ဝင်စားတဲ့ပုဂ္ဂိုလ်ဖြစ်ဖိန္ဒုဘုရားကျောင်းနေမှာဂေါရဝဗုဒ္ဓရဲ့ရုပ်ွားတော်ကိုတိထားကိုဝယ်ချတယ်သူတို့။ဒါကြောင့်မို့ဟိန္ဒုတွေကသူတို့လည်းပဲဗုဒ္ဓဘာသာလို့ပြောလို့ရှိကြတယ်ပေါ့နော်။အဲ့တော့နဝမအဝတ္တရာကိုကုမြောက်အဝတ္တရာဒီပိသနုဏ္ဏကြီးဝင်စားတဲ့ပုဂ္ဂိုလ်ဖြစ်မှတ်သားကြခုချိန်မြောက်ဝင်စားတဲ့ပုဂ္ဂိုလ်ဖြစ်မှတ်သားထားကြဒါတော့အယူဆတည်းပဲဘုရားဝါဒထေရဝါဒမြတ်စွာဘုရားရဲ့အဆုံးအမဘုရားဟောတဲ့တရားတော်တွေအတိုင်းပြောရမယ်ဆိုလို့ရှိရင်မြတ်စွာဘုရားဟာအပညတိန်ကတော်ပဲခေါ်စရာမရှိတော့တဲ့နိဗ္ဗာန်ရောက်သွားတယ်ဆိုတာအပ္ပတ္တိကောပကပတောကာယောဆိုပြီးဗြဟ္မဇလသုတ်တံမှာလည်းမြတ်စွာဘုရားဒီလိုဟောထားတာခေါ်စရာမရှိတော့ဘူးရိနိဗ္ဗာန်ဆံသွားပြီဆိုရင်ညွန်ပြစရာအကြောင်းဘာမှမရှိတော့ဘူးပြညတ်တင်ပြီးတော့စကားနဲ့ပြောဖို့ရာယုတ်တရမရှိတော့ဘူးလို့ဒီလိုဆုလို့တယ်ပေါ့ယုတ်တရမရှိတော့နန်းရှိသေးတယ်လို့လည်းပြောစရာမလိုဘူးရုပ်နဲ့နာဘာတစ်ခုမှကျဉ်းကျံမရှိတော့အားလုံးဟာချုပ်ငိမ့်သွားတယ်ပြိနေဖူတာဆိုတာအားလုံးချုပ်ငိမ့်သွားတယ်ဆိုတဲ့အဓိပ္ပာယ်ဒါပြောအဲ့လိုဆိုလို့ရပေါ့သို့တော်လည်းပဲနောက်ပိုင်းဝါဒတွေမှာဒီလိုမဟာယာနကျမ်းစာတွေမှာထူခြားတဲ့အတွေ့အခေါ်တွေနဲ့အယူအဆတွေဟာဖြစ်ပေါ်လာတာဖြစ်လို့ဘုရားဝါဒခိုင်းခွဲတစ်ခုအနေနဲ့ဖြစ်သွားတယ်လို့ဆိုရပေါ့နော်အဲ့ဒါကမေကွန်တစ်ခုနဲ့ပတ်သက်ပြီးတော့59ခုမြောက်မေကွန်နဲ့အဖြေပဲဖြစ်တယ်နောက်တစ်ခါဒါဘုရားနဲ့ပတ်သက်တဲ့မေကွန်လေးတစ်ခုပြီးသွားနောက်တစ်ခါကျတော့60ခုမြောက်မေကွန်ကတော့ဘာလို့ဆိုလို့ရှိရင်ကာယပိယယနာခန္ဓာကိုယ်ခ ्यु ဆိုင်ပြီးတော့မျက်နိုးရလားခန္ဓာကိုယ်ခ ्यु ဆိုင်တယ်မျက်နိုးတယ်ဆိုတော့မေခွန်းနဲ့ပတ်သက်ပြီးတော့မေခွန်းလေးမေးဒါဘာကိုကြည့်မေးတာတော့ဆိုရဟန်းတန်ဃာတွေအနေထားကိုကြည့်ပြီးတော့မေးတယ်ရဟန်းတန်ဃာတွေဟာလူသားဆိုတော့တမန်လူသားတွေလိုပဲအသက်ရှင်ဖို့အတွက်ရှင်မိုးချွားရတယ်ကိုလက်တန်ရှင်မှုလုပ်ရတယ်အစာစားရတယ်ရေတောက်ရတယ်ဒါသရဝရရဲ့ထုံထမ်းစင်လာလုပ်ရှင်မချိုးမိုးမချိုးနေလို့ရှင်ကိုယ့်အကူနှကောင်းပိတ်ထားလို့တော့ရမှာမဟုတ်ရှင်ချိုးရမယ်တန်ဆင်ရမယ်ကိုဝတ်တဲ့ဝတ်တွေဖွဲ့ရတယ်လျှော်ရတယ်ခန္ဓာကိုယ်ရဲ့ညစ်ပင်မှုမတန့်ပြန့်မှုတွေကြောင့်မို့လို့တန်တန်ရှင်းရှင်းလို့တယ်ဆိုခန္ဓာကိုယ်ရဲ့တာဝန်ကိုလုပ်နေချာဒါလူတိုင်းလူတိုင်းဟာတသဘာဝအနေနဲ့လုပ်ကြတယ်အဲ့တော့ခန္ဓာကိုယ်ကြီးကိုချစ်နေလို့လုပ်ကြတာလားချစ်လို့လုပ်တဲ့လူတွေရှိမှာပေါ့ဂယုဆိုင်တာကိုယ်ခန္ဓာကိုယ်ကြီးကိုကိုနှစ်သက်မျက်နှာပြီးလုပ်တာအဲ့တော့ယဟန်တန်ဃာရဲ့အနေနဲ့လည်းပဲကိုယ်ခန္ဓာကိုယ်ကိုသူကမွေးမြူရတယ်စောင့်ရှောက်ရတယ်ရှင်မိုးချိုးပေးရတယ်မျက်နှာသိရတယ်သွားတတ်ရတယ်နော်ကိုလက်တုတ်တင်မှုတွေလုပ်ကြပါလေအဲ့ဒါနဲ့ပတ်သက်ပြီးတော့မိလိန်တာမင်းကြီးကမေကွန်မေးတာမေကွန်မေးတာအဲ့ဒါနံပါတ်60မြောက်ကာယပိယယနာကိုကာယအပေါ်မှာတကယ်ကိုတွေ့တာမှုတွေနဲ့လုပ်နေတာလားဆိုမေကွန်အဲ့တော့အရှင်ဘုရားတဲ့ပိယောပပိစိတနာကာယောလူပေါင်းကခွာရှောင်ပြီးတော့မကောင်းမှုအကုသိုလ်တွေကိုဖယ်ထုတ်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့မကောင်းတဲ့အကျင့်စရိုက်တွေကိုငါတို့ခန္ဓာကိုယ်ငါတို့တဏ္ဍာမဖြစ်အောင်ထုတ်ပြမယ်ဆိုတဲ့ရည်ရွယ်ချက်ပပိစိတာဆိုအဲ့ဒါပြောပပစေယမလမတနောကိုယ်တဏ္ဍာမရှိတဲ့လောဘဒေါသအငြိအကြေးတွေကိုထုတ်ပြဖို့ထုတ်ပြမယ်ဆိုတဲ့သူတော်စင်ဘုရားအဲ့ဒါကိုပပိစိတာတမနာဆိုတာကြတော့မကောင်းမှုကောင်းကုသိုလ်တွေကိလေသာတွေကိုငြိမ်းအောင်လုပ်ပဲဆိုရ
ပြမနာဆိုတာကြတော့မကောင်းမှုအကုသိုလ်တွေကိုတွန်းလှန်ဖယ်ရှားပြစ်မယ်ဆိုတဲ့ရှင်ရဲ့ကျင့်တဲ့ဒီဘဝတစ်ခုယူချတာလူတော့လူပဲလူတွေကနေပြီးမကောင်းမှုအကုသိုလ်တွေကိုတွန်းလှန်ဖယ်ရှားမယ်ဆိုတဲ့ပုဂ္ဂိုလ်တွေကိုတော့ပြမနာတော့ခေါ်တယ်မကောင်းမှုအကုသိုလ်တွေကိုကိလေသာအညစ်အကြေးတွေကိုကိုယ်ရင်ထဲမှာမရှိစေရဘူး ထုတ်ပြမယ်လို့ပြောတဲ့ပုဂ္ဂိုလ်ကိုပပစိတ္တလို့ဒီလိုခေါ်ခဲ့တာအခေါ်ဝေါ်စကားလိုက်ပြီးတော့အဲ့တော့ပပစိတ္တဆိုတဲ့သာသနာပေါင်းကပုဂ္ဂိုလ်ကြီးယဟန်ကြီးဟာကိုကိုကိုခင်မင်တွေ့တာမှုမြတ်တော်မှုတွေရှိသလားလို့ဒီမေးခွန်းကိုမေးတာမေးတဲ့အခါကျတော့ရှင်နာကဒေနာဖြစ်တယ် မရှိပါဘူးတဲ့ဘာလို့မရှိဘူးဆိုရင်မြတ်စွာဘုရားကိုယ်တိုင်ကအတုပတိညာကိုပွားခိုင်းတာကိလေသာလုံးမှာနှခါတန်တာကာကတာတတိပွားတာခန္ဓာကိုယ်ရဲ့မတင့်တယ်မှုရွှန်ရှားမှုရွှန်ရှားပွဲကောင်းမှုဒါတွေနဲ့ကမ္မထန်တရားအထုတ်နေတာဖြစ်တော့ကိုယ်ခန္ဓာကိုယ်ကြီးပုံမှာချစ်ခင်တွေ့တာမှုမရှိချာမရှိအောင်ကိုလောက်ရတယ်လို့ဆိုလို့ဟောမရှိအောင်လုပ်တယ်အဲ့တော့မရှိအောင်လုပ်ကြ တွေ့တာမှုတွေလောဘတွေမဖြစ်အောင်ကြိုးစားအထောက်ကြတယ်။ဒါကြောင့်မို့ယဟန်နေရာကိုယ်ကာယကိုယ်ခန္ဓာကိုယ်ပေါ်မှာတွေ့တာမှုချစ်ခင်မြတ်တော်မှုမရှိပါဘူးလို့ဖြေတာ။အဲ့တော့မိလိနာမင်းကြီးကဖြေတယ်။အဲ့ဒါလို့မရှိဘူးဆိုလို့ရှိရင်တဲ့။ဘာဖြစ်လို့သူတို့ဟာကိုယ်ကာယကိုအရေးတစီခရုပ်ဆိုင်ပြီးတော့နေကြတာလဲ။ခုနပြောတာရေမိုးချိုးတာတို့။နော်။တန့်ရှင်းတာတို့။ အမလူတွေလုံနေတယ်လို့ပဲရေမိုးချိုးပေးတယ်တန်တန်ပြင်းပြင်းတနခါတော့လိမ့်မယ်မထင်ဘူးပေါ့နော်လူတွေကတော့တနခါတွေပါတယ်ပို့သေးတာပေါ့အဲ့ဒါလို့ရေမိုးချိုးပြီးတော့တန်တန်ပြင်းပြင်းခန္ဓာကိုယ်အတွက်စားတောက်နေထိုင်ပြီးဒီလိုနေရတာခန္ဓာကိုယ်ကိုမျက်နှိုးပြီးဂရုစိုက်တယ်ဆိုတဲ့အဓိပ္ပာယ်မျိုးရောက်တယ်ပေါ့ဘာကြောင့်အဲ့ဒါလို့လှုပ်ကြတာတော့နဲ့ခန္ဓာကိုယ်မချစ်ဖဲနဲ့ဘာလို့
ချစ်ပေမဲ့လို့လောက်ရတယ်ဆိုတဲ့အကြောင်းတစ်ခုဥပမာတစ်ခုပြောတယ်ဥပမာတစ်ခု ਨੇ ပြောပြတယ်ဒီဘယ်လိုအောင့်မိတယ်လဲတဲ့သူပြောမဲ့စကားတစ်ခုဘယ်လိုမှတ်မိဘယ်လိုမှတ်တယ်လဲစဉ်းစားပါတဲ့တခါတည်းရန်သင်မင်းကြီးဟာစစ်ပွဲတစ်ခုဆင်နွှဲတဲ့အခါမှာစစ်ပွဲတိုက်တယ်ဆိုတဲ့အခါမှာမြားမှန်တာတွေပါလေရှိတတ်တယ်ပေါ့လူတွေမှာတဏ္ဍမှန်တယ်တဏ္ဍတရားရသလိုရန်သူကပြစ်လိုက်တဲ့မြားတွေမှန်တယ်ဟုတ်မြားမှန်တယ်ဆိုတာရှိတယ်မဟုတ်လားဆိုရှိပါတယ်တဲ့အဲ့ဒါလို့ရှိလို့ရှိရင်တဲ့မြားမှန်လာတဲ့ဒဏ်ရာကိုတဲ့အဲ့ဒီဒဏ်ရာလေးကိုဘာဖြစ်လို့စီကလေးတွေလိမ့်ပေးတာတို့ဆေးကလေးလိမ့်ပေးတာတို့အပွားနေပတ္တိစီတာတို့ဘာလို့လောက်တာလဲတဲ့ဒဏ်ရာကြီးကိုချစ်လို့လားတဲ့နော်သူမေးတာအဲ့ဒဏ်ရာကြီးကိုချစ်လို့နော်မျက်နှိုးလို့အခုလို့စီလိမ့်စေးတွေလိမ့်နေပြီးတော့တကယ်ကိုဟိုနုညံ့တဲ့အဝတ်လေးတွေနဲ့ပတ္တိစီတယ်ဆိုတာတွေကိုလောက်တာချစ်လို့လောက်တာလားလို့ဆိုမလုတ်ကြဘူးလားပေါ့လေသင်မင်းကြီးအဲ့ဒါမျိုးမလုတ်ဘူးလားတဲ့မြားတန်ရရထားတဲ့အခါမှာစီလိမ့်ပေးတာတို့အဝလေးနဲ့ပတ္တိစီတာတို့မလုတ်ဘူးလားဆိုတော့ဟာလုတ်တာပေါ့ခင်ဗျာတဲ့ဒါဖြင့်အဲ့ဒီလိုလုတ်တာဟာတဲ့အဲ့ဒီအနာကိုချစ်လို့လားတဲ့ဆိုတော့ရှင်ဘုရားအဲ့ဒီအနာကိုတော့ဘယ်ချစ်မလဲတဲ့ဒါပေမဲ့လို့အတနုတက်ပြီးတော့အနာပြောက်အောင်လုတ်ကြရတာပေါ့တဲ့ဒါသူဖြေးတာနော်အနာပြောက်ပြီးတော့အတနုတက်အောင်လှုပ်တယ်လို့ဆိုသင်မင်းကြီးအဲ့ဒီတိုင်းပဲတဲ့ယဟန်တော်တွေဟာသူတို့ရဲ့ကိုယ်ကာယကိုချစ်ခင်မြတ်နိုးခြင်းကမရှိဘူးချစ်ခင်မြတ်နိုးခြင်းမရှိဘူးမြတ်နိုးခြင်းမရှိပေမဲ့လို့ဒီတွေ့တာမှုကိန်းကိန်းနဲ့မြတ်သောအကျင့်ကိုကျင့်နိုင်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့ယဟန်တော်တွေဟာကိုယ်ကာယတတ်မှတ်ရှင်းရှင်းရေမိုးချိုးပေးရတယ်တန့်ရှင်းရေးလောက်ရတယ်ပြီးတော့အစာစားတဲ့အချိန်စားပေးရတယ်ဆိုတာဟာ
ခန္ဓာကိုယ်ကြီးကိုမြတ်နိုးလို့မဟုတ်ဘူးခန္ဓာကိုယ်ကြီးကိုအသုံးချပြီးတော့မြင့်မြတ်တဲ့အကျင့်တရားကိုကျင့်ကြနိုင်မှုအတွက်လှုပ်ထားလို့ဟောခန္ဓာကအနာကိုချစ်ခင်လို့အနာကိုစိတ်လင်းပေးတာမဟုတ်ဘူးအတ္တနုတ္တဖို့အတွက်လိမ့်ပေးရတာဖြစ်တယ်ဆိုတာလိုပဲရဟန္တာငါတွေဟာကိုယ်ခန္ဓာကိုချစ်လို့လှုပ်ကြတာမဟုတ်ဘူးရှင်ပဲချက်တစ်ခုနဲ့မြတ်သောအကျင့်ကိုကျင့်မှုအတွက် ဒီလိုလောက်ကြတာဖြစ်တယ်လို့ရှင်းပြတယ်အဲ့ဒီမှာရှင်နာဂတိနာထပ်ဆင်ပြီးပြောတာတေချာစဉ်းစားကြည့်ပေါ့တဲ့ဒီခန္ဓာကိုယ်ကြီးဟာအနာကြီးနဲ့အလားသဏ္ဍာန်တူတယ်အနာသရအနာကြီးနဲ့အလားသဏ္ဍာန်တူတယ်ဆိုအနာဆိုတာဟာပြီးတရွှတ်ရွှတ်နဲ့ပြီးရိုးတယ်သွေးရိုးတယ်နော်အဲ့ဒါလို့ပြီးတွေးတွေးနဲ့ရိုးထွက်နေတယ်လို့ လူတွေရဲ့ခန္ဓာကိုယ်ကြီးကလည်းကြည့်လိုက်ကိုယ်ပေါက်တွာတာအမာဝလို့ခေါ်ကြတယ်မျက်စိကမျက်ရည်တို့မျက်ခြေတို့နော်နားကနှစ်ဖာခြေတို့နှာခေါင်းကနှစ်ခြေတို့လျှာထဲကတဒွေးတို့ဆိုလားလို့ခန္ဓာကိုယ်မှာရှိသမျှကိုယ်ကာယတွေကအကုန်လုံးဟာယွန်းစရာတွေကြီးပဲထွက်နေတာဘယ်သူများအဲ့ဒါကိုပလင်းလေးနဲ့ထည့်ပြီးတော့တင်ထားလို့လဲအားလုံးဟာပြစ်ကြတာကြီးပဲနော် နောက်ဆုံးမှာအောက်ကထွက်တဲ့ဟာဆိုလို့ရှိရင်တွိုင်းလက်ထဲဝင်ချက်ထိုးပြီးလူမသိသူမသိဆုံးပြစ်ကြတာပဲလေအဲ့တော့ခန္ဓာကိုယ်ကြီးဟာအနာကြီးနဲ့အလားသဏ္ဍာန်တူတယ်ဖြီးတရွှတ်ရွှတ်သွေးတရွယွနဲ့နေတဲ့အနာကြီးနဲ့အလားသဏ္ဍာန်တူလို့အဲ့ဒီအနာကြီးနဲ့အလားသဏ္ဍာန်တူတဲ့ခန္ဓာကိုယ်ရဟန်းတော်တွေဟာဘယ်မှာလင်းတွေ့တာမှုရှိကြမလဲတဲ့မြတ်စွာဘုရားကိုယ်တိုင်ကလည်းပဲ ဒီခန္ဓာကိုယ်ကြီးကိုတွေ့တာမှုမရှိဘဲနဲ့ခန္ဓာကိုယ်ကြီးရဲ့ဝန်ကိုထမ်းဆောင်ပြီးတော့နေကြတာဒါဖြစ်တယ်ဖရာကိုယ်တိုင်ကခေါ်ထားတာရှိတယ်အန္လစမ္မပဋိစ္ဆန်နောဆိုသောအရေးဖြင့်၆နေတဲ့အရေးမဟုတ်ဘူးနော်ခန္ဓာကိုယ်မှာအရေးကစိုးနေတာသက်ရှင်နေသေးလို့ရှင်အရေးကခြောက်မသွားသေးဘူးပေါ့အန္လစမ္မ ပဋိစ္စံသောစိုးနေတဲ့အရေးတူအရေးပါဖြင့်ဖုံးအုပ်ထားတဲ့နဝဓာရောမဟာဝနောနဝဓာရောမှာအပေါက်၉ပေါက်ရှိတဲ့အနာကြီးနဲ့အလားသဏ္ဍာန်တူတယ်ခန္ဓာကိုယ်ဟာနော်အပေါက်၉ပေါက်ရှိတဲ့အမာကြီးနဲ့အလားသဏ္ဍာန်အပေါက်၉ပေါက်ရှိပြီးတော့အမာကြီးနဲ့အနာကြီးနဲ့အလားသဏ္ဍာန်တူတယ်တမန္တတောပက္ခရတိအတုစီပုဒိကံဒီယော မစင်မကျေပုတ်နေတဲ့ပုတ်စော်နံတဲ့အနတ်နေဟာဒီဝဉ္ဇဉ်ပတ်ချာမှာယူထွက်နေတာလားဖြစ်တယ်ခန္ဓာကိုယ်ကြီးကအမြဲတမ်းယူထွက်နေတာနော်အဲ့ဒီကိုယ်ပေါက်တွာရအမာဝကနေပြီးတော့ယွန်စရာတွေအပုတ်နံတွေယူထွက်နေတာဒါဖြစ်တယ်အဲ့ဒီလိုယူထွက်နေတဲ့ခန္ဓာကိုယ်ကြီးရဲ့သဘောကိုတိတဲ့ရဟန်းတွေဟာဘယ်မှာလဲခန္ဓာကိုယ်ကို ကိုယ်ကာယကြီးကိုမြတ်မြတ်နိုးနိုးနဲ့ယူရနေမှလည်းတဲ့တိုးတော့မြတ်သောအကျင့်ဒီကိုယ်ခန္ဓာကြီးတည်ထနေတဲ့အချိန်မှာမြတ်သောအကျင့်ကိုကျင့်နိုင်ဖို့ဆိုရဲ့ရည်ပဲချက်နဲ့သာလောက်ကြတာဥပမာမယ်အနာကြီးကိုဆိတ်လင်းပေးတယ်ဆိုတာအနာကိုချစ်မြတ်နိုးလို့မဟုတ်ဘူးထိုဆိတ်မလင်းလို့ရှင်ဒီအနာကြီးကပိုဆိုးလာနိုင်တယ်အနာကြီးကနေအတ္တနုတွေတက်ပြီးတော့ကျမ်းမာမှုကိုမျောလင်းလို့သာလောက်တာ
ာဥပမေယနဲ့ဖြည့်ဆို့လိုက်တဲ့အခါကျတော့ဒီဘယင်ကြီးကလက်ခံသွားသဘောပေါက်သွားတယ်အဲ့ဒါလို့အဲ့တော့နောက်တစ်ခုမေကွန်းတစ်ခုက60တခုမြောက်မေကွန်းကဘာတော့ဆိုဘုရားဟာတပည့်ညူအရာခသိန်းကိုတိတယ်ဆိုတာဟုတ်သလားအရာခသိန်းကိုတိတယ်ဆိုတာဟုတ်သလားဆိုတာမေကွန်းနဲ့ပတ်သက်ပြီးမေးတာအရှင်ဘုရားမြတ်စွာဘုရားဟာတပည့်ညူတပ္ပတ္တဝီအလုံးကိုတိပြီးအလုံးကိုမြင်တယ်ဆိုတာဟုတ်လားဟုတ်ပါတယ်အဲ့ဒါလို့ဟုတ်တယ်ဆိုရင်တဲ့ဘာဖြစ်လို့တပည့်တွေကိုသိခဖို့ပြည့်ညတ်တဲ့အခါမှာကြွတင်ပြီးတော့ဓာရီဓာရီဖြစ်လာမယ်ဆိုတာကြွတင်သိပြီးတော့ဘာဖြစ်လို့ကြွတင်မပြည့်ညတ်တာလဲတဲ့ဒီမေကွန်းမေးတယ်နော်ဘာကြောင့်ကြွတင်မပြည့်ညတ်တာတပည့်ညူဆိုကြွတင်သိတာပေါ့ဒါဖြစ်လာလိမ့်မယ်
ไม่พี่แกจะเดินมีรถเลือกทางบ่ดูสโลว์เอริมาชนะกันได้นับสิเลยเชื่อไหมนี่มาเลยเสพยาดัดเลยเสียเสียสิเลยหมดละเลยสิเลยเอริเสียเสียฮะมีบ่มาบอกเด็กเป็นไอ้อาลุงเนี่ยบัดเดบีสิจังหูกองงานเลยเด็กจันเนี่ยตมารอจีสิเลยหมดละเลยอาลุงอุติเลยหมดละ มามาสิบาทเลยดีบาทเลยถ้าพี่เอรี่ตีเรศเสียจีหาเลยดูมามาเนี่ยด้วยเรามาเสียไปด้าล่ะดูมามาเนี่ยมาด้วยกันเสียใจด้าล่ะเดี๋ยวมึงเอาเนี่ยดูด้วยมาเสียใจด้าล่ะดูมึงเดี๋ยวมึงเอาเนี่ยดูเดี๋ยวมึงเอาเนี่ยดูเดี๋ยวกูต้องเสียใจด้าล่ะเลยสิว่าบุรีเดี๋ยวมึงเอาเนี่ยดูเนี่ยด้วยมาเสียใจเลยเดี๋ยวมึงเอาเนี่ยดูเดี๋ยวไม่ได้ผู้เลย เอรีได้ไม่บ่เลยเมื่อสัปดาห์ยากาดิ่งอุติเรลุสบิเมอเชิงกาลาอาลีอสวาลินเด็กขับรถตัวกันเลยจงลาเด็กขามาตาเด็กขับรถเป็นยังเด็กแล้วจุดเด่นวิโรที่เสกุมุมาลุตลุเวเมื่อสัปดาห์จุดเด่นวิโรอุริริทุกเส้นวิโรทำเชื่อเลยพี่บอกลาเด็กขามาที่อุริกู ปัญญาตั้งมาปีเดียวปีละตาพี่เด้ยาสาวพี่ปัญญาตั้งมาปีเดียวอุบลีดีฮะที่ลองจิ้มหูมาเล่าใจเอาเอ้ยคุกเข่าอุบลีดีก็จิ้วปีละสวยใจสวยใจก็จะรออารมณ์พี่เด้อุบลีดีเลยมีไอ้ปากก่อนเนาะจิ้วปีละใส่กูเนี่ยอุบลีดีเยอะเลยเยอะปีละอุบลีก็อารมณ์พี่ผู้อารมณ์พี่เด้อุบลีดีเปลี่ยนยาเปลี่ยนเนี่ยเปลี่ยนไรเปลี่ยนไรเนี่ย อะไรรู้ไหมมาปีไหนเนี่ยขยิวชาวล้านปีรู้เนี่ยจ้าเนาะยาสาวพี่อาจจะรู้มั้งกูที่อุบลีฮะลูกอาลูกพี่บอลอะไรสุดาพี่บอลอะไรเชนี่มาอาลูกเนี่ยยังห่างต่างกันอยู่เดียวหอบีรู้จีทำมาลูกยังที่ลูกพี่ไหมถ้าจะทำลูกอ่ะไหมที่สิการลูกอ่ะไหมสุดาอะไรรู้ลูกตัวอะไรทำพี่เด็กบ่จุดเด่นบีรู้อุบลีเด็กคุณลูกทาร่าฮะ จุดเด่นวิโรเสกุระเนี่ยตัวดูเลยจุดเด่นวิโรเสกุระเนี่ยสระอุปมาแม่ดูเดียวกูเสียเสียกันในข้อวิโรไม่ดีเลมองไม่เลมองพิจารณาดีเลมองงานในวิโรแต่นี่จะรอนายบอกเลยไหมอะคู่เรียกข้อเสียทายงงไหมสวิโรข้อเสียทายเลยสิที่เสียกูไปดูว่าเจสุเตมาเลยตู้นามะนามะมาพิจารณาจุดเด่นข้อเสียทายไหมสิที่ลูกอายุเล็กขามาละ ไม่เล็กคำเลยเนาะอันนั้นมาพิจารณาเองอ่ะเสพีระมีว่าลูกลูกพี่เอาอันนั้นบอกละมาเสพีระตามยี่เดือดอุบลีเรศุราเลยเว้ยจังเกิดสับบอกละมาด่าเลยตามยี่เดือดอุบลีกูทุกจ้าพิจารณ์ได้จะว่าลูกยาสับยาเป็นรามาจุดเดียวมีรับปัญญาเด็กเขาบุญมาลูกผู้จุดเดียวปัญญาเฉลี่ยมาทั่วผู้ตัวตอนแรกไปคุณนี่เดียเนี่ยปัจจัยละเรื่องเขามากรุณาเสพบาสุราจุดเดียวมีรับปัญญาเด็ก เนาะอันนู้นปัญญาปัญญาสุดอะไรจะคู่รอสิจันนารีฮะเบรมะอันนู้นปัญญาปัญญาอันมุกมาปอกินจุดเด่นมีรถเล่าถ้าจะคู่มาสิบุอันมุกปอลามาเล่าเดชโยกับเชลามาเสกุระเลวเชลาร์เอกามาดาสิบุเสกุระเล่าเดตัวดาสิเดสุดาดีฮะตาเป็นยูมาดีลุมาฮอบุสุเรจาวตาเป็นยูดันยันไปเชฮะอารมณ์ดีบีมันดู เสียใจยังเสียอารมณ์น่าเลยตอนเลยเว้ยโยกามาเพื่อเห็นเสียมกุฎเลยเว้ยยังสอบยาหาเลยเว้ยจังมาบอกเองอุบลีปัญญาเชื่อมเชื่อรู้ที่โน้นชนะก็ตีน่ะพิเศษไงล่ะพี่เด็กไม่เลยน่ะไม่ยิ่งเลยตัวจะเล็กขนาดเอ็ดยาเช็คเห็นดูเราจะไม่ได้บ้างหนูแล้วก็ยิ่งมาไม่ก่อนนี้สิ่งเดียวเว้ยอภิเษกสุราเลยสิ่งเดียวแต่จะว่าลูกเป็นลูกเมียเป็นลูกพี่เรศุราย อดีญญาณีก็ยังยืนในนั้นเลยมาเยาว์ชีตัวบีอดีญญาณจะว่าบุตรที่ลูกไม่พี่เด็กกูมาตานายุจามาพี่เด็กสุราโกศีโกศีตัวจ้าบีโรมาตานายุนายยาบาสีกงตรีมินดาบอยอ๋อตาดวามยาสวา เวียนกว่าฉันลาจาวาสีฉันลาจาวาสีตาดวามยาสวา
Tadwa miyaswa. Tadwa miyaswa. Piyangwa. Piyangwa. Chanla javasi. Chanla javasi. Vidayi chan. Vidayi chan. Tungapshan. Tungapshan. Jinjan javasi. Jinjan javasi. Teshi chamma. Teshi chamma. Si chanla. Luya Sandap Jivadi. Luya Sandap Jivadi. Polanda Dukha Pingasa Mitabone Indu Tingama. Manodra Dita Vidam Bawa Yandu Dukhanaka. Mitabone Indu Tingama. Subambu Amitada Huyam Yubawin Wilamini Yonishayum Bonso Yajinya. Tavidan Jume Odo, Nodom Yazwa Tatwa Dui, Manodra Dimimia Psusin, Itilindi, Yizin Pitin, Saint Alodi Hudo, Ye, I need Drenai, Duka Bingaza, Sintaura, Imiachita, Daya Puelan, Chanda Duka, Dihudo, Kumodra, Javanudi, Polanda Wanda, Shim, you homo Lulia, Jinu, Wedge, Hom Fuquenya, Goni Psimbe, Tukhanaka leo lide yoshetimbyam pidiri hudo yananudi. Pawayandu kaunswa matwe chaylai vini javase gondati.